တရုတ်နိုင်ငံဟာတောင်တရုတ်ပင်လယ်ရှိသူတို့ရဲ့စစ်စခန်း၃ခုမှာတင်မောဖြတ် cruise ဒုံးပျံတွေနဲ့မြေပြင်မှာဝေဟင်ပစ်ဒုံးပျံစနစ်တွေကိုတက်ဆင်လိုက်ပြီဖြစ်ကြောင်း American CNBC ရုတ်တံကွန်ရက်ကဖော်ပြခဲ့ပါတယ်။ American ထောက်လိုင်းသတင်းတွေကိုဓာတ်ရိုက်သိရှိထားတဲ့သတင်းရင်းမြစ်တွေရဲ့ပြောကြားချက်ကိုကိုးကားပြီး CNBC ကဖော်ပြခဲ့တာဖြစ်ပါတယ်။အဲ့ဒီသတင်းကိုအတည်ပြုနိုင်မယ်ဆိုရင်တော့တရုတ်နိုင်ငံအနေနဲ့ BNN အပါအဝင်အရှေ့တောင်အာရှနိုင်ငံအချို့နဲ့ထိုင်ဝမ်တို့ကအသီးသီးပိုင်ဆိုင်ကြောင်းတောင်းဆိုထားတဲ့ Spratly တွန်းမှာပထမဆုံးအကြိမ်ဒုံးကျည်ဖြန့်ကျက်ထားရှိမှုလည်းဖြစ်လာမှာဖြစ်ပါတယ်။တရုတ်ကာကွယ်ရေးဝန်ကြီးဌာနကတော့အဲ့ဒီသတင်းနဲ့ပတ်သက်ပြီးတုတ်ပြန်ဖြေကြားခြင်းမပြုခဲ့ဘူးလို့သိရပါတယ်။American ရဲ့ထောင်လိုင်းရေးသတင်းတွေအပေါ်အခြေခံပြီးပြောဆိုခဲ့တဲ့အမီမဖော်လို့သူသတင်းရင်းမြစ်တွေရဲ့အဆိုအရပြီးခဲ့တဲ့ရက်30အတွင်း Fiery Cross ကြောက်တန်း၊ Subi ကြောက်တန်းနဲ့ Mischief ကြောက်တန်းတွေစီကိုဒုံးကျည်တွေရွှေ့ပြောင်းခဲ့တာဖြစ်တယ်လို့ CNBC ကဖော်ပြခဲ့ပါတယ်။တောင်တရုတ်ပင်လယ်မှာတိစောက်ထားတဲ့အခြေစိုက်စခန်းတွေမှာစစ်ဘက်ဆိုင်ရာအဆောက်အုံတွေတိစောက်နေတဲ့တရုတ်နိုင်ငံရဲ့လုပ်ရက်ကိုစန့်ကျင်တဲ့ American ကာကွယ်ရေးဝန်ကြီးဌာနကလည်းအဲ့ဒီသတင်းနဲ့ပတ်သက်ပြီးမှတ်ချက်ပေးခြင်းမရှိခဲ့ပါဘူး။တရုတ်နိုင်ငံဟာဒုံးကျည်ဖြန့်ကျက်မှုတွေနဲ့ပတ်သက်ပြီးတစုံတရာပြောဆိုခြင်းမရှိခဲ့ပေမဲ့ Spratly ကျွန်းစုမှာစစ်ဘက်အဆောက်အုံတွေတိစောက်မှုဟာကာကွယ်တပ်သက်သားဖြစ်ကြောင်းနဲ့သူ့ရဲ့ကိုယ်ပိုင်နယ်မြေမှာစိတ်တန်းကျလှုပ်ဆောင်ခွင့်ရှိတယ်လို့ပြောကြားထားပါတယ်။ American မဟာဗျူဟာနဲ့နိုင်ငံတကာရေးရာလေ့လာရေးဌာနအကြံပေးပညာရှင်အဖွဲ့ရဲ့တောင်တရုတ်ပင်လယ်အရေးကျွမ်းကျင်သူ Greg Poling ကတရုတ်နိုင်ငံရဲ့အခြေစိုက်စခန်းတွေမှာဒုံးကျည်တွေဖြန့်ကျက်မှုဟာအရေးကြီးတဲ့ဖြစ်စဉ်တစ်ခုဖြစ်လာနိုင်ပြီး Spratly ကျွန်းစုမှာမြေပြင်မှာဝေဟင်ဖြစ်ဒုံးကျည်တွေနဲ့တဲမောဖြတ်ဒုံးကျည်တွေကိုပထမဆုံးအချိန်ဖန်ကျက်မှုဖြစ်လာမှာဖြစ်တယ်လို့ပြောပါရယ်။ဒါအပြင်အချက်အချာကြားတဲ့ကမ္ဘာကုန်သွယ်ရေးလမ်းကြောင်းတစ်ခုဖြစ်တဲ့တောင်တရုတ်ပင်လယ်ကိုလွှမ်းမိုးချုပ်ကန်သွားမယ်တရုတ်နိုင်ငံရဲ့အစီအစဉ်အတွက်အဓိကခြေလှမ်းတစ်ခုဖြစ်လာနိုင်တယ်လို့လည်းသူကသုံးသပ်ပြောဆိုခဲ့ပါရယ်။တရုတ်နိုင်ငံရဲ့ YJ12B တင်မောဖြတ် cruise ဒုံးကျည်တွေဟာရေမိုင်300နီးပါးအကွာအဝေးအတွင်းကတင်မောတွေကိုတိုက်ခိုက်ချေမှုန်းနိုင်မှာဖြစ်တယ်လို့ AQ9B တာဝေးသွားမြေပြင်မှာဝေဟင်ဖြစ်ဒုံးကျည်တွေကလည်းရေမိုင်160အတွင်းကလေယာဉ်တွေ drone တွေနဲ့ cruise ဒုံးကျည်တွေကိုပစ်ချနိုင်မှာဖြစ်တယ်လို့ CNBC ကဖော်ပြခဲ့ပါတယ်American ရဲ့ Pacific Data ကုတ်ကဲဌာနချုပ်အကြီးအကဲအဖြစ်အဆိုပြုခံထားရတဲ့ American ရေတပ်ဗိုလ်ချုပ်ကြီး Philip Davidson ကလည်းတရုတ်နိုင်ငံရဲ့တောင်တရုတ်ပင်လယ်မှာအခြေစိုက်စခန်းတွေတည်ဆောက်နေမှုဟာပြီးစီးသွားပုံရပြီးတပ်ဖွဲ့ဝင်တွေဖြန့်ကျက်ဖို့ပဲလိုအပ်တော်တယ်လို့ပြောကြားထားပါတယ်။ဒါအပြင်တရုတ်နိုင်ငံဟာသူတို့ရဲ့စစ်အခြေစိုက်စခန်းတွေကိုအသုံးပြုပြီးဒေသရင်းမှာ American ရဲ့တည်ရှိမှုကိုစိန်ခေါ်လာနိုင်ကြောင်းနဲ့၎င်းတို့ရဲ့စစ်အင်အားဟာတောင်တရုတ်ပင်လယ်ပိုင်ဆိုင်မှုအတွက်အငင်းပွားနေတဲ့တခြားပင်နိုင်ငံကိုမဆိုအလွယ်တကူလွှမ်းမိုးထားနိုင်မှာဖြစ်တယ်လို့ပြောကြားထားခဲ့ပါတယ်။